သူများတွေကိုထပ်ပါလို့ပို့ပြီးပျော်ရွှင်နေရတာလေ Valley of Peace ထောင်ကြဟာလာရောင်အောင်မှာလာပါအေဂျင့်နေပါတယ်လေပြေလေးတစ်ချက်အဝေးမှာမတ်မုံပွင့်ဖက်လေးတွေကမေ့ရော့နေတဲ့ memory တွေလိုပဲလေးထဲပြန်လွင်သွားတယ် Master Shifu ဟာတောင်ဆောင်ကနေလာတာနေတဲ့ရှုကင်းကိုကြည့်ရှုနေရင်တပြင်းတစ်ချက်ချလိုက်တယ် Master လို့တူတူလေးတစ်ချက်ခေါ်လိုက်တဲ့ဟာအေဂျင့်နဲ့တောင်ပေါ်မှာလေတူးတန်တာပုံမှုကျဲလောင်သွားပြီးဟိုးအဝေးထိပဲတင်တန်လေးလည်းညံသွားပါတယ်သူများတွေကိုကြည်လိုက်ရင်ပျော်ရွှင်ငြိမ်းချမ်းနေတယ်လို့ပဲကျွန်တော်ကြမှာဒီစိတ်ချမ်းသာအေဂျင့်မှုကဘလို့ဖန်လို့မမိတဲ့အရာဖြစ်နေရတာလေ Why do others seem happier than me အနားမှာတောင်ဝိတ်ကင်ပြီးရနေတဲ့ Master Wu ကတစ်ချက်ပြုံးလိုက်တယ် Because my dear Shifu you can see the burden they hide ဘာကြောင့်လဲဆိုတော့ဘယ်သူမှ social media ပေါ်မှာသူတို့ရဲ့ကိုယ်ရေးကိုယ်တာအပူတွေကိုချမပြဘူးလေသူတို့ဝင်ဘလောက်ပြီးနေတယ်လဲဆိုတာကိုသိမမြင်နိုင်ဘူး Every heart carries its own burden, just as every mountain hides a shadow behind its light. We cannot see the battles or the fight within. လူတိုင်းကတော့သူ့အပူနဲ့သူကြီးပဲရှိဖို့တောင်တိုင်းဟာလာရအောင်မှာသူ့ရစ်ကိုဖွက်ထားတယ်လို့ပဲလူတိုင်းအတွင်းစိတ်မှာဘာတိုက်ပွဲတွေရင်ဆိုင်နေရတယ်လဲဆိုတာကြုတ်တူမသိနိုင်ဘူးလေနှစ်ဦးသားစကားမပြောကြပဲလာရအောင်မှာခိတ္တငိမ်သက်ပြီးတိုးဝိလာတဲ့လေပြေကလေးရဲ့အရာတာကိုမျက်လုံးမိတ်ပြီးခန်းစားနေကြပါတယ်ရှီဖူရဲ့လက်ဝါးပြင်ပေါ်ကိုမမုံပင်ဖွက်လေးတစ်ဖက်ဖွာလာကတ်တဲ့အခါမှာရှီဖူကမျက်လုံးကိုဖွင့်ကြည့်လိုက်ပါတယ် Even the smallest person must endure the wind to bloom မတ်မုံပန်းပွေလေးတွေတောင်မှလေးတိုက်တဲ့တန်ကိုကြမ်းကြမ်းခံပြီးပွင့်ကြသီးကြတဲ့ကျုပ်တို့လည်းလောကရန်ကိုကြမ်းကြမ်းခံပြီးအကောင်းဆုံးအောင်မြင်အောင်ကြိုးစားကြတာပေါ့